ါပါခင်ဗျာမင်္ဂလာပါရှင်နိုဝင်ဘာလ30ရက်စနေနေ့ VOA TV သတင်းလောအစီအစဉ်စတင်ပါပြီရှင် VOA မြန်မာ TV သတင်းလောပါဝင် VOA အစရုပ်မြင်သံကြားအစီအစဉ်တွေကို Asia 73 Jewelry ကနေ24နိုင်ပတ်လို့ထုတ်လွှင့်ပေးနေပါတယ်20မိနစ်9နိုင်တိုင်းမှာမြန်မာပိုင်းအစီအစဉ်တွေကိုတင်ဆက်ပေးပြီးတော့နောက်နေ့မိနစ်အစီအစဉ်တွေမကြောင်းနေရင်ကြည့်အချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်VOA ရဲ့နိုင်ငံတကာသတင်းတွေ၊ဒေသတွင်းနိုင်ငံတွေရဲ့ VOA စီစဉ်တွေ၊ Hollywood အပါအဝင်ဂီတမှုပညာ Theory အစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်းဆက်ရှိနိုင်ပါလိမ့်ရှင်။ဒီကနေ့အစီအစဉ်မှာ Australia နိုင်ငံကိုရောက်နေတဲ့ Don San Suji ၊ဒီနေ့က Australia အမျိုးသားတက္ကသိုလ်ကချီးမြှင့်တဲ့ဂုဏ်ပြုဆောင် Barugu ဘွဲ့ကိုလက်ခံရယူတဲ့သတင်း၊ LeBron တောင်ကြီးနေစီမံကိန်းအကျန်းဖက်ဖြိုခွင်းခံရတဲ့တနည်းဖြစ်ရန်ကုန်မြို့တရုတ်တန်ရုံရှိဆန္ဒပြပွဲအကြောင်းအပါအဝင်ပြည်ထောင်ရှိပင်တဲ့အတွင်ပြည်ပိုင်နဲ့အရင်းပွားနေတဲ့နေရာတွေကိုတရုတ်နိုင်ငံကသင်္ဘောစစ်လေယာဉ်တွေဆက်လွတ်လိုက်တဲ့တဲ့နဲ့မြန်မာနိုင်ငံအပြင်မှာပညာရေးစနစ်ပြုပြင်ပြောင်းလဲဖို့လိုအပ်တဲ့အကြောင်းပညာရှင်တွေနဲ့မိသားစုရဲ့တုံ့တက်ချက်ဆောင်းပါးတွေကိုလည်းရှုစားကြမှာပါရှင်။ဩစတြေးလျနိုင်ငံကိုရောက်နေတဲ့ NLD ပါတီဥက္ကဋ္ဌဒေါက်ဆန်းစစ်ရှာသူ့ရဲ့တတရားမြောက်နေ့ကြီးစဉ်အဖြစ်တောက်ကြနေကကင်ဘရာမြို့ဩစတြေးလျအမျိုးသားတက္ကသိုလ် ANU ကချီးမြှင့်တဲ့ဂုဏ်ပြုဆောင်ဘာရဂူဘွဲ့ကိုလက်ခံရယူခဲ့ပါတယ်။ You are special because you are a unique combination of the East and the West. Please retain what is special to you. မတူညီတဲ့လူမျိုးတွေယဉ်ကျေးမှုတွေနဲ့အတူတကွနေထိုင်ကြတဲ့ဩစတြေးလျနိုင်ငံဟာစံနမူနာယူသင့်တဲ့ထူးခြားမှုတစ်ခုအဖြစ်စုလက်ခံရယူစဉ်မိခွန်းနဲ့မှာဒေါ်ဆန်းစုကြည်ထဲ့သွင်းပြောဆိုသွားပါတယ်။ကမ္ဘာပေါ်မှာအသီးဆုံးတိုက်ကြီးတစ်ခုဖြစ်တဲ့ဩစတြေးလျဟာနိုင်ငံအဖြစ်ဆက်ထမမြောက်အကြီးဆုံးဖြစ်ပြီးလူမျိုးပေါင်းစုံရောထွေးနေထိုင်မှုအများဆုံးတိုင်းပြည်တွေထဲကတစ်ခုလည်းဖြစ်ပါတယ်။လူဦးရေ22တန်းရှိတဲ့ဩစတြေးလျနိုင်ငံကလူ4ယောက်မှတစ်ယောက်ဟာဩစတြေးလျတိုက်ပြင်ပကလာရောက်အခြေချနေထိုင်သူတွေဖြစ်ပါတယ်။စီတိုင်းနဲ့အနောက်တိုင်းပေါင်းစပ်ထားတဲ့ဩစတြေးလျနိုင်ငံရဲ့ဂုံအင်ကာကိုထိမ့်သိမ့်ဖို့ကပိုအရေးကြီးတယ်လို့ဒေါန်ဆန်းစုကြည်ကဝယ်လက်ခံရယူတဲ့အခမ်းအနားမှာပြောကြပါဗျ။ကင်မရာခီးစဉ်အတွင်းအစိုးရအိမ်တော်မှာဩစတြေးလျဘီယင်ကန်ချုပ်ကွင်တင်ဘရစ်နဲ့ဒေါန်ဆန်းစုကြည်နေ့လယ်စာဆိုင်တွေ့ဆုံခဲ့ပါဗျ။ဩစတြေးလျနိုင်ငံရဲ့ဝန်ကြီးဂျူလီဘီရှော့ရဲ့ဖိတ်ကြားချက်နဲ့အလေရောက်နေတဲ့ဒေါန်ဆန်းစုကြည်ရဲ့ဒီဇင်ဘာ2ရက်နေ့ထိခီးစဉ်အတွင်းဆစ်ဒနီကင်မရာနဲ့မဲလ်ဘုန်းမြို့တွေကိုတွားရောက်ပြီးအစိုးရထိပ်တန်းတာဝန်ရှိသူတွေလွှတ်တော်ကိုယ်စားလှယ်တွေနဲ့တွေ့ဆုံဆွေးနွေးနေတာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ဟာသတင်းတပတ်နီးပါးကြာဩစတြေးလျခီးစဉ်တွင်မြန်မာနိုင်ငံသားတွေနဲ့တွေ့ဆုံသလိုကုလသမဂ္ဂကြီးမှုကျင်းပမဲ့နိုင်ငံတကာ HIV AIDS ညီလာခံမှာလည်းမြန်မာနိုင်ငံဆိုင်ရာဂုဏ်ဒူးဆောင်တန်တမန်အဖြစ်ပါဝင်ဆွေးနွေးမှာဖြစ်ပါတယ်။လက်ဗရောင်းတောင်ကျင်းနီစီမံကိန်းဖြတ်သိမ်းပေးရေးတောင်းဆိုခဲ့ကြတဲ့တန်ကာတော်တွေနဲ့ပြည်သူတွေကိုအကြမ်းဖက်နှိမ်နှင်းခဲ့တဲ့တနစ်ပြအထိမ့်မဲ့အဖြစ်တောက်ချနေနေလေပိုင်းကရန်ကုန်မြို့မှာတက်ကြွလှုပ်ရှားသူတို့ဆန္ဒထုတ်ဖော်လှမ်းလျှောက်ခဲ့ကြပါတယ်။တက်ကြွလှုပ်ရှားသူ30ကျော်ဟာနိုဝင်ဘာလ29ရက်နေ့လယ်2နာရီကျော်မှာရန်ကုန်မြို့တော်ခမ်းမကနေတရုတ်တန်ရုံရှိရာပြည်တော်စုရိတ်တာလမ်းကိုချီတက်လှမ်းလျှောက်ခဲ့တာပါ။လက်ဗရောင်းတောင်ကျင်းနီတရုတ်ဝန်ပေါင်းကုမ္ပဏီဒီမြန်မာနိုင်ငံကထွက်ခွာသွားရင်းနဲ့ပုံမှန်18ရုပ်သိမ်းပေးရေးစတဲ့ကျူးကျော်တန်းတွေပါဆိုင်းမုတ်တွေကိုကန်ဆောင်ပြီးတော့ကျောက်တရာဘဘဲတန်းလမ်းမတော်လာတာအလုံးနဲ့ကြီးမြင့်တိုင်းမြို့နယ်တွေကိုဖျက်ဆီးချီတက်ခဲ့ကြတာဖြစ်ပါတယ်။လက်ဗရောင်းစီမံကိန်းရက်ဆိုင်ပေးရေးနဲ့မိလောင်ပုံသုံးပြီးဆန္ဒပြသူတွေကိုဖြုတ်ခွင်းခဲ့တဲ့တရက်ခန့်တွေဖော်ထုတ်ရေးယူပေးရေးတောင်းဆိုဖို့ဖြစ်တယ်လို့ဆန္ဒပြသူတွေက VOA ကိုပြောပါတယ်။တက်ဆိုင်ရာမှာခွင့်ပြုချက်မယူဘဲဆန္ဒပြခဲ့တာဖြစ်ပါတယ်။လူကြွေးတွေကဒီတရုတ်တန်ရုံရှိတားဆီးခဲ့တာကြောင့်မလို့ဆန္ဒပြသူတွေကတရုတ်လံကိုမိရှို့လိုက်ပါတယ်ဆန္ဒပြနေချိန်မှာလှုပ်ရှားသူတွေကိုဖမ်းဆီးတာမရှိသလိုမနေ့ကအထီးဒီရဲစခန်းကလာရောက်ခေါ်တာမျိုးတွေလည်းမလုပ်ခဲ့ဘူးလို့ဆန္ဒပြသူတွေကပြောပါတယ်ရှင်ထိုင်းနိုင်ငံရဲ့မြို့တော်ဘန်ကောက်မှာဆန္ဒပြသူတထောင်ကျော်ကမနေ့ကထိုင်းစစ်ဌာနချုပ်ကိုဝင်ရောက်စီတင်းပြီးဆန္ဒပြခဲ့ကြပါတယ်ဒါထိုင်းဝန်ကြီးချုပ်ရင်းလရှင်နဝက်ကိုဖြုတ်ချဖို့ကြိုးပမ်းတဲ့ဆန္ဒပြမှုတွင်နောက်ဆုံးဆန္ဒပြမှုဖြစ်ပါတယ်။ဆန္ဒပြသူတွေဟာထိုင်းစစ်တပ်ရဲ့ဝင်အတွင်းကိုအတင်းဝင်ရောက်ခဲ့ပြီးအစိုးရကိုဖြုတ်ချဖို့ကြိုးပမ်းတဲ့ကိစ္စမှာထိုင်းစစ်တပ်အနေနဲ့ဝင်ရောက်ပူးပေါင်းမှုတောင်းဆိုခဲ့တာဖြစ်တယ်လို့ထိုင်းစစ်တပ်တာဝန်ရှိသူတွေကပြောပါတယ်။အတိုက်ခံဆန္ဒပြသူတွေဟာဘန်ကောက်မြို့မှာဆန္ဒပြပွဲတွေကိုထပ်ပြီးတော့တိုးချက်လှုပ်ဆောင်လာနေတာဖြစ်ပြီးထိုင်းဝန်ကြီးချုပ်ရင်းလနှုတ်မထွက်ခြင်းထိုင်းအစိုးရဝန်ကြီးရုံးတွေကိုတင်းယူသွားမယ်လို့ကြုံဝါပြောဆိုကြပါတယ်။စာသာဝတီနေ့ကထိုင်းလွှတ်တော်မှာပြုလုပ်တဲ့ထိုင်းအစိုးရအပေါ်အယုံကြည်မရှိဆိုတဲ့မဲခွဲမှုမှာတော့ဝန်ကြီးချုပ်ရင်းလဟာလုံလောက်တဲ့ထောက်ခံမဲ့ရရှိပြီးအယုံအကြည်မရှိအဆိုဘက်ကရှုံးနိမ့်ခဲ့ရပါတယ်။ထ
ထိုင်းဝန်ကြီးချုပ်ယင်းလကတော့ယာရူးကနေဆင်းပေးဖို့ငင်းဆန်ခဲ့ပြီးအခြေအနေကိုပြေလည်အောင်စစ်ဆက်ဆွေးနွေးမှုတွေလုပ်ဖို့တောင်းဆိုလိုက်ပါတယ်။ဒါပေမဲ့လည်းဆန္ဒပြပွဲတွေအဆုံးသတ်အောင်အကြမ်းဖက်နှင်းနှင်းသွားမှာမဟုတ်ဘူးလို့ထိုင်းဝန်ကြီးချုပ်ယင်းလကပြောဆိုထားပါတယ်ခင်ဗျာ။ ရှိတိယပင်လယ်ပြင်အတွင်းတရုတ်နိုင်ငံဘက်ကတည်ကျင်ညာတတ်မှတ်လိုက်တဲ့လေကြောင်းကာကွယ်ရေးစုံကိုဒီကင်းလက်ဆောင်ရှာဖို့အတွက်စစ်ရေးရင်တွေကိုဆင်းလွှတ်လိုက်တယ်လို့တရုတ်စစ်တပ်ကကြာတာရင်းနေမှာကြေညာလိုက်ပါတယ်။တရုတ်နိုင်ငံဘက်ကတတ်မှတ်လိုက်တဲ့အဲဒီစုံအတွင်းဂျပန်နဲ့တောင်ကိုရီးယားနိုင်ငံတွေကစစ်ရေးရင်တွေလွှတ်ပြီးတော့တရုတ်အစိုးရရဲ့ကြေညာချက်ကိုအံတုခဲ့ပြီး
IOU လို့ခေါ်တဲ့ဒီကျွန်းတွေနဲ့ပတ်သက်ပြီးတော့နိုင်ငံတကာရဲ့စိုးရိမ်စရာအခြေအနေတွေတွေ့လာခဲ့ပါတယ်။တရုတ်နိုင်ငံဒီကြေညာလိုက်တဲ့ဒီလေကြောင်းကာကွယ်ရေးစုံကိုဂျပန်အမေရိကန်နဲ့တောင်ကိုရီးယားနိုင်ငံတွေကအတိအမှတ်ပြုဖို့ညှင်းဆန်ထားတာပါ။ဂျပန်နိုင်ငံကိုကာကွယ်ဖို့သဘောတူစာချုပ်အရဒီအမေရိကန်ကအခုသတင်းပတ်အစောပိုင်းမှာလက်နက်တပ်ဆင်မထားတဲ့ B-52 ဘုံးကျဲလေယာဉ်နှစ်ဆင်းကိုအဲ့ဒီကျွန်းပေါ်ဖျက်ပြန်ပြီးတော့ဒီသူ့ရဲ့ရည်တည်ချက်ကိုပြသခဲ့ပါတယ်။တတ်မှတ်ဆုံးနဲ့ဖျက်ပြန်တဲ့ဘေးလေယာဉ်မဆိုးကြိုတင်အကြောင်းကြားရမှာဖြစ်ပြီးတော့အကြောင်းမကြားဘူးဆိုလို့ရှိရင်အရေးယူမယ်ဆိုတဲ့ဒီတရုတ်ကာကွယ်ရေးဝန်ကြီးဌာနရဲ့သတိပေးချက်ထုတ်ပြန်ပြီးနေ့ရက်အကြာမှာလက်နက်မပါတဲ့အမေရိကန်စစ်ရေးရင်တွေပြန့်တန်းခဲ့တာဖြစ်ပါတယ်ရှင်။ဟောင်ကောင်ကနေမကာအိုကိုသွားတဲ့ခီးသည်တင်တင်မော်ဒဇင်ဟာမနေ့ကအမျိုးအမည်မဖော်ပြနိုင်တဲ့အရာဝတ္ထုတစ်ခုကိုတိုက်မိတာကြောင့်လူ85ယောက်ဒဏ်ရာရရှိသွားခဲ့တယ်လို့ဟောင်ကောင်ရေချောင်းတာဝန်ရှိသူတွေကပြောပါတယ်။ဒဏ်ရာရသူတွေကတချို့ဟာဒဏ်ရာပြင်းထန်တယ်လို့ပြောပါတယ်။ခီးသည်105ယောက်နဲ့တင်မော်ဝန်ထမ်း10ယောက်ပါဝင်တဲ့အဲ့ဒီအ мян ရေရင်ဟာဟောင်ကောင်ကျွန်းရဲ့ကမ္ဘာလှည့်ခီးသွားတွေတဲ့လေကြီးစုသွားလာတဲ့လမ်းကြောင်းမှာဒဇုံတစ်ခုကိုတိုက်မိခဲ့တာဖြစ်တယ်လို့ဟောင်ကောင်ရေချောင်းတာဝန်ရှိသူတွေကပြောပါတယ်။တော်တဆဖြစ်ခဲ့ပြီးတဲ့နောက်တင်းမောဟာဟောင်ကောင်ကိုပြန်သွားနိုင်ခဲ့ပါတယ်။ဒီလိုရေရင်မတော်တဆဖြစ်ခဲ့တာကြောင့်ကမ္ဘာပေါ်မှာအလုရှုပ်ဆုံးနေရာတစ်ခုဖြစ်တဲ့ဟောင်ကောင်စေကမ်းရဲ့ရေချောင်းသွားလာမှုလုံခြုံရေးနဲ့ပတ်သက်ပြီးလူလူရဲ့စိုးရိမ်မှုတွေပိုပြီးတိုးလာနေပါတယ်ခင်ဗျာ။ပါကစ္စတန်နိုင်ငံမှာ2008ခုနှစ်ကတည်းကစစ်တပ်အကြီးအကဲဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဗိုလ်ချုပ်ကြီးအက်ရှ်ဖတ်ခါယာနီကသူ့ရဲ့စစ်ဦးစီးချုပ်ယာရူကိုဗိုလ်ချုပ်ကြီးရဟီရှာရစ်ကိုမနေ့တုန်းကလွှဲပြောင်းပေးလိုက်ပါတယ်။ရိုဝက်ပင်းနီမြို့မှာတရားဝင်ကျင်းပတဲ့စစ်အခမ်းအနားမှာဒီဗိုလ်ချုပ်ကြီးရဟီရှာရစ်ကစစ်တပ်အကြီးအကဲယာရူကိုရယူလိုက်တာပါ။ဗိုလ်ချုပ်ကြီးဟာဒီစစ်တပ်မိသားစုအတိုင်းဝိုင်းမှာကြီးပင်းခဲ့တဲ့သူနှစ်ပေါင်းများစွာစစ်မှုထမ်းခဲ့တဲ့သူတူဖြစ်ပါတယ်။စစ်တပ်ကလွန်မိုးထားပြီးလက်နက်ကင်ပြည်ပခါတွေရှိနေတဲ့ပါကစ္စတန်နိုင်ငံမှာစစ်ဦးစီးချုပ်ယာရူဟာအထူးဩဇာကြီးတဲ့ယာရူပဲဖြစ်ပါတယ်။စစ်သည်အင်အား6သိန်းလောက်ကိုကုတ်ကဲအုပ်ချုပ်ရတဲ့ယာရူလည်းဖြစ်ပါတယ်။ပါကစ္စတန်နိုင်ငံအတွင်းမှာတာလီဘန်စစ်သွေးကြွတွေရဲ့အကြမ်းဖက်မှုတွေပိုများလာတဲ့အချိန်အိန္ဒိယနဲ့ဒီနှစ်နိုင်ငံဆက်ဆံရေးတင်းမာမှုတချို့ရှိလာချိန်နဲ့အိန္ဒိယချင်းအာဖဂန်နစ္စတန်နိုင်ငံမှာ12နှစ်ကြာရှိခဲ့တဲ့နေတိုတပ်ဖွဲ့တွေဆုတ်ခွာချိန်မှာဗိုလ်ချုပ်ကြီးရဟီရှာရစ်ပါကစ္စတန်စစ်တပ်ရဲ့အကြီးအကဲတာဝန်ကိုရယူလိုက်တာပဲဖြစ်ပါတယ်။ဒါကြောင့်လေသူတာဝန်ယူမဲ့ကာလမှာစိန်ခေါ်အကဲဆတ်မှုတွေအများပြားရှိလိမ့်မယ်လို့လေလာသူတွေကခန့်မှန်းတွက်ဆနေကြပါတယ်ရှင်။အီရန်နိုင်ငံတောင်ပိုင်းမှာဂျာဇာဝရီနေ့ကပမာဏပြင်းအား 5.6 ရှိတဲ့မြင်းလင်တစ်ခုလှုပ်ခတ်ခဲ့ပြီးလူခဏယောက်သေဆုံးခဲ့ပါတယ်။ဒါပေမဲ့လည်းမြင်းလင်ရောက်တိုင်းပြည်မှာတစ်ခုတည်းရှိတဲ့နျူကလ িয়ার ဓာတ်ပေါင်းမှုကိုတော့ထိခိုက်ခြင်းမရှိခဲ့ပါဘူး။အီရန်ပင်လယ်ကွေ့ဘရှာမြို့ရဲ့အရှိမြောက်ဘက်38မိုင်အကွာမှာမြင်းကလင်လှုပ်ခတ်ခဲ့တယ်လို့အမေရိကန်ဘူမိဗေဒပညာရှင်တွေကပြောပါတယ်။အစိုးရသတင်းဌာနတစ်စီးတစ်ပိုင်းဖြစ်တဲ့ First သတင်း Agency ကတော့မြင်းကလင်ကြောင့်လူ59ယောက်ထိခိုက်ဒဏ်ရာရခဲ့ပြီးအဲ့ဒီထဲက12ယောက်ဟာစိုးရိမ်ရတဲ့အခြေအနေမှာရှိတယ်လို့သတင်းထုတ်ပြန်ထားပါတယ်။မြင်းကလင်ကြောင့်ပျက်စီးသွားတဲ့အဆောက်အုံပုံတွေကိုလည်းရုပ်မြင်သံကြားကပြသပါတယ်။အီရန်နိုင်ငံဟာပထဝီဝင်အနေအထားအရပြည့်ရည်ဂျော်ရီပေါ်မှာတည်ရှိတဲ့အတွက်မကြာသေးခင်နှစ်တွေအတွင်းမြင်းကလင်လှုပ်ခတ်မှုတွေတိတိတသာပုံများခဲ့ပါတယ်။ပြီးခဲ့တဲ့ဧပြီလအတွင်းကလည်းဗရှားမြို့နားမှာပြင်းအား 6.1 ရှိတဲ့မြင်းကလင်လှုပ်ခတ်ခဲ့တာကြောင့်လူ38ယောက်ထက်မနည်းသေဆုံးခဲ့ရပါတယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုမှာ Thanksgiving လို့ခေါ်တဲ့ကျေးဇူးတော်နေ့အပြီးကုန်းနိုင်ကြီးတွေကအထူးလျှော့ဈေးနဲ့ဈေးရောင်းလေးရှိတဲ့အတွက်တိုင်းနယ်ချီတဲ့အမေရိကန်နိုင်ငံသားတွေမနေ့ကကုန်းနိုင်ကြီးတွေမှာတန်းစီဈေးဝယ်ခဲ့ကြပါတယ်။ပုံမှန်အဖြစ်ဆိုရင်တော့ကျေးဇူးတော်နေ့အပြီးတောက်ကြနေ့တွေမှာဒီလိုမျိုးရှော့ဈေးနဲ့ရောင်းနေရှိတာပါဒါပေမဲ့ဒီနှစ်မှာတော့နိုဝင်ဘာလ28ရက်ဒီကြာတာဘရင်းနေ့ညနေပိုင်း8နာရီလောက်ကတည်းကစပြီးတော့တချို့ဆိုင်ကြီးတွေကရှော့ဈေးနဲ့စတင်ရောင်းချပေးပါတယ်ရှေ့ဆုံးကရောက်အောင်မတိုးနိုင်ရင်နောက်ကျသွားလိမ့်မယ်ဆိုပြီးအလူရက်ဝယ်ကြတဲ့အစဉ်အလာအတိုင်းအမေရိကန်နိုင်ငံသားတွေဒီကုန်တိုက်ကြီးတွေမှာတန်းစီပြီးတော့တိုးနေခဲ့ကြတာပါ
Chicago Muga, Kligasia, Yaune, Koso Zadi Chosoye, Yenonga, Dolangazene, Yaune, Lego Strigo, Dolan Selane, Yaune, Dre, Lulina Grega, Dancy, Sound again, Elo, see where do Uga, Piovare. Langza wine in a cigar and left Las Vegas Muma, so you know, the Choluriga, the yes that stows and you at Pimbama, Tetubi or Sound again, Jaraba. เจสรอนิกาลาทะเรนปากกงซอเยอเมริกันปิดูรีซีเวเรดูรีกาเวจาดลูตะชูกาโรแลคีรีถั่วเลชีบาเรดินเนโมรีอัสเซมเปียยัวปิรอยาติอูรูเอเดจามากูเวอเมริกันปิดูลิเซตตงนันลาคีถั่วเมลูแลมอมากาเปียเยดิอะเยบอวินซามูปิเดทริปเปอีทานะกะคัมมันทาบาเรชิน ခုဆက်ပြီးသတင်းဆောင်မတွေကိုတင်ဆက်ပါမယ်။နိုဝင်ဘာလ20ခုရက်နေ့ဟာလေဘရောင်းတောင်ကျင်းနီစီမံကိန်းရပ်ဆိုင်ပေးရေးအတွက်ဆန္ဒထုတ်ဖော်ခဲ့ကြတဲ့တန်ဃာတော်တွေကိုရဲတပ်ဖွဲ့ကအကြမ်းဖက်ဖြိုခွင်းခဲ့တဲ့နှစ်ပတ်လည်နေ့ဖြစ်ပါတယ်။မနေ့ကရန်ကုန်မြို့မှာတက်ကြွလှူရှားသူတွေကမြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံနီးမှာစီမံကိန်းလုံးဝရပ်ဆိုင်နေတဲ့ဘီလောင်
ดับเบิลดาวน์จีนีสิมังเกนลงวันยี่สิบสามปุ่นเนี่ยตั้งแต่เราเรียกมีหลังบ่งเนี่ยพิจารณาเรื่องตาวันสิ่งดูเรื่องพอทุกยี่ยูเบบูเป็นผมมาสั่งสิ่งกูเพื่อชาเบบูด้วยแต่จวนลูกชายดูต้องเจ้าหาไม่ได้ก็ยังกูมีรถขับมากันเลยไม่มาเนี่ยสัญญาเดียวแต่ยังอุทิหลังเช้าชิดบีสุเวชนาเปียกจะว่าเลยสัญญาเปียจริงอยู่จากกูสัญญาเปียไว้อุสังดูโดนโนองลากะคุลูเปียกจะว่าเลย ดับเบิลดาวน์จริงๆสิมันก็เป็นพอทุกเนี่ยปีดูดีแต่งานเนี่ยปีดูดีมันจะยังจะเป็นผู้ก่อเนี่ยมีหลังมันเนี่ยปีกันจะเนี่ยปีเดนี่ปะจำว่าจะมาดูกันเถอะในงานโดมาสิ่งเดียวที่อยู่ที่อย่างปีดูดีมันไม่รู้สึกเราที่อย่างจะมาดูรับผิดชอบสัญญาปีดูดีฮะดับเบิลดาวน์สิมันก็ยังส่งยันนี่เลยเนี่ยมาวันบางกลุ่มนี่ก็กังวลใจสูบี แต่ยูบิดูแต่มาละนั่งเงี้ยหลังเราโก้เลยมีชูพิเศษแค่จะว่าเลยจะมาดูจะล้มมาเลยตุ๊บปุ๊ดตีหลังไหมบิดูเลยไม่ใช่ผู้บิดูเลยดิสมันก็ไม่ใช่ตุ๊บตีหลังจะมาสั่งอะไรทีเดียวจะมาดูกันงั้นงั้นก็สวยงั้นก็ก็มีก็อยู่ยังสั่นนี่บิดูจะมาดูบิดูก็มีก็อยู่ก้าวหนึ่งจ้าละบ้าปีกันนี่โน้มมาละนั่งสักกูยันนี่มันน่ามาพี่บอกกันเลยแล้วเราต้องสิมันเก่งพัดเดินยืดไปสักคำพูดคุยมุมมาเหตุผลก็มีหลังบ่งต้องบิวกันเลยลูกที่ได้กันนี
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
ဆန္ဒထုတ်ဖော်သူတွေဟာတပ်ဆိုင်ရာမှာခွင့်ပြုချက်မယူဘဲစုဝေးဆန္ဒပြခဲ့ကြတာလည်းဖြစ်ပါတယ်ဆန္ဒပြသူတွေကတော့ဥပဒေပြင်ဆင်ရေးကိုလည်းတောင်းဆိုခဲ့ကြပါတယ်တိုင်းပြည်တင်နာတာတွေကိုဖြတ်စည်းတဲ့လူဟာတိုင်းပြည်ရဲ့ရန်သူဆိုတော့ကျွန်တော်ညီမနိုင်ငံရန်သူဟာဘယ်သူလဲဆိုတော့အားလုံးသိပါတယ်ကျွန်တော်တို့ကကာကွယ်တဲ့လူတွေကိုကြတော့ထောင်ထဲထည့်တယ်ဖြတ်စည်းနေတဲ
ဖန်စီတာတယ်မတရားဖန်စီတာတယ်လူတွေကိုလည်းမြန်သုံးလုပ်ပေးဖို့ကျွန်တော်တို့တောင်းဆိုသွားပါမယ်။ဒီကြမရှိပဲနဲ့ဒီညာလာရောက်ဆန္ဒပြတာလို့လဘလောင်းတောင်ကျင်းဒီစီမံကိန်းရက်ဆိုင်ရေးအတွက်ဆန္ဒထုတ်ဖော်ခဲ့တဲ့တန်ဃာတော်တွေကိုရဲတပ်ဖွဲ့ကအင်အားသုံးဖြုတ်ခွင်းခဲ့တဲ့နေ့တနေ့ပြစ်လာပေးမယ်လေစီမံကိန်းရက်ဆိုင်ရေးဆန္ဒထုတ်ဖော်တာတွေကတော့တနေ့ပတ်လုံးရှိနေခဲ
မြန်မာနိုင်ငံမှာနိုင်ငံရေးအပြောင်းအလဲတချို့ပေါ်လာပေမဲ့လို့လည်းအခြေခံပညာနဲ့အစ်စ်မြေပညာသင်ကြားပေးနေတဲ့အစိုးရအကြောင်းတွေမှာဆရာဆရာမလုံလောက်မှုမရှိတဲ့အပြင်သင်ကြားရေးစနစ်တွေလည်းတိုးတက်မှုမရှိတဲ့အကြောင်းကျောင်းသားမိဘတွေနဲ့ဆရာဆရာမတွေနောက်ပညာရှင်တွေကဝေဖန်ပြောဆိုနေပါတယ်။မြန်မာခါသတင်းအေဂျင်စီကမတ်မေတချန်ဟင်းကအပြည့်အစုံတင်ပြပေးပါမယ်ရှင်။
မြန်မာနိုင်ငံမှာအရက်သားဆိုရတက်လာခဲ့တာနှစ်နှစ်ကျော်သုံးနှစ်ဝန်းကျင်ဖြစ်လာခဲ့ပေမယ့်ပညာရေးစနစ်မှာတော့ထိတာထင်ရှားတဲ့ပြည်ပြောင်းလဲမှုတွေမတွေ့ရသေးဘူးလို့ကြောင်းသားမိပါတွေကဝေဖန်သုံးသပ်လာပါတယ်။ လက်ရှိမှာတော့ခြေခံပညာနဲ့အဆင့်မြင့်ပညာသင်ကြားပေးနေတဲ့ဆိုရအကြောင်းတွေမှာဆရာဆရာမလုံလောက်မှုမရှိတဲ့အပြင်သင်ကြားရေးစနစ်အနေနဲ့လည်းကျတူရွေးလို့နှုတ်တိုက်ကြံပတ်ရတဲ့စနစ်မျိုးဖြစ်နေတဲ့အတွက်ကျောင်းသားမိပါတွေအနေနဲ့ပညာသင်ကြားမှုစနစ်ပေါ်မှာအားရကျေနပ်မှုမရှိဘူးလို့ကျောင်းသားမိပါတွေကဝေဖန်ပြောဆိုလာပါတယ်။ ဆယ်ရန်ကျောင်းသူတို့ရဲ့မိခင်တို့ကလည်းမြန်မာနိုင်ငံရဲ့ပညာရေးစနစ်မှာလိုအပ်ချက်တွေရှိနေတဲ့အကြောင်းခုလိုပြောဆိုပါတယ်။စတက်ဘိုင်းစတက်မဟုတ်တော့ပဲကလေးတွေစကြောက်သွားတယ်လို့ထင်တယ်။ပညာဒါနကျောင်းကဆရာတူကလည်းခုလိုဝေဖန်သုံးသပ်ပါတယ်။အစောကကျောင်းကကျွန်တော်လည်းဆိုတာဒါအောင်ချက်ဒါအောင်ဖြစ်အဲ့လိုမျိုးဖြစ်နေတယ်။ငယ်တန်းစင်မှာကလေးတွေ creative thinking မဖော်ထုတ်ပေးနိုင်ဘူး။အင်တာနက်ရှင်နယ်စကူးမှာကြတော့သူတို့ကဟိုဘောင်းကြက်ကြက်တွေးခွင့်ရှိတယ်။သူတို့ကိုဆရာကပေးတာကနည်းနည်းလေးပဲပေးတယ်။အဆိုင်းမန့်လေးရှိတယ်။ပရောဂျက်လေးရှိတယ်။ဒါကလေးရဲ့ဉာဏ်ခွင့်ကိုနိုင်သလိုရလာတယ်။အော်ဒီမော့ဆရာစတိတ်ကျောင်းနေရတော့ဒီဘောင်လေးတွင်းမှာပဲရှိလို့ကျွန်မထင်တယ်။မြန်မာနိုင်ငံရဲ့ပညာရေးစနစ်မှာကလေးတွေအတွက်ကောင်းမွန်တဲ့အဆင့်မြ
Director General Mr. Claude ga jam pyu byo so la ba de. In the schools there have to be discussions. Khle ri yu yong ji bo lo ba de. Di khle ri ya bae tchei ma naingan atwet u saung nae du ri phit la ja ma le. Naingan ye anagat ha khle ri ye apaw ma mu di ni de atwet di lo myo lou nae yin tu tet ma ba bae. Khle ri ya naingan ta naingan ye adika bahu je so ra wo ti tha pi lo thuru ri ye atwe myin ri yu phwin mi bo lo ba de. အရင်တွန်လိုင်းအကောင်စီအစိုးရအစောပိုင်းကာလတွေတုန်းကတော့မြန်မာနိုင်ငံရဲ့ပညာရေးစနစ်ကောင်းမွန်မြင့်မားတဲ့အတွက်အင်းနီးချင်းနိုင်ငံတွေကမြန်မာနိုင်ငံမှာလာရောက်ပညာသင်ကြားတာတွေရှိခဲ့ပေမဲ့လေဒီနေ့ခေတ်ပညာရေးစနစ်ကတော့အားရချင်းနှမှုမရှိဘူးလို့ပညာဒါနကျောင်းကဆရာတူဦးကလည်းခုလိုဝေဖန်သုံးသပ်ပါတယ်ဒီအတွက်ကတော့ဒီအတိုင်းကြီးနဲ့တော့ဖြစ်သေးပါဘူးဗျာကျွန်တော်တို့လည်းမကြုံခဲ
ကျွန်တော်ကြားနေရတဲ့ဥစ္စာပုံမြင်လို့ပဲလက်ရှိဒီခေတ်ကလေးတွေအနေနဲ့ရောကျွန်တော်အတွေးနေရောပုံမြင်လို့ပဲကျွန်တော်ထင်တယ်။ဒါပြင်ဆယ်တန်းအောင်နဲ့ခါမှလည်းမြို့ပြနဲ့ဝေးတဲ့တက္ကသိုလ်တွေမှာတက်ရောက်ရတဲ့အတွက်မိဘတွေအနေနဲ့မလိုလားအတိတ်ပြဿနာတွေဖြစ်လာမှာကိုစိတ်ပူတဲ့အတွက်ဝေးတင်တက်ဖို့ကိုပဲရွေးချယ်လာကြတာလည်းတွေ့ရပါတယ်။ မြို့ပြနဲ့ဝင်းလို့နဲ့တက္ကသိုလ်ကျောင်းတွေပေါ်မှာကျောင်းသူတို့ရဲ့မိခင်ဖြစ်သူမတန်တန်းတွေကလည်းခုလိုသူ့ရဲ့အမြင်ကိုပြောပါတယ်။ဟိုမိဘတော်တော်များများကတော့ကိုကလေးကိုမြို့ပြင်ကိုတော့မသွားစေချင်ပါဘူး။ခုလက်ရှိစနစ်ကမကောင်းဘူးလို့တော့ကျွန်မမြင်နေပေါ့နော်။ဖြစ်နိုင်ရင်တော့ဒီစနစ်လေးကိုပြောင်းပြီးတော့အရင်လိုပဲမြို့ထဲမှာပဲတက္ကသိုလ်ဆိုတာကိုဖွင့်ပေးဖို့တော့ကျွန်မကတော့ပြ
ပညာရေးဝန်ထမ်းဆရာဆရာမတွေစုစုပေါင်း9000ကျော်ကိုနှစ်ထောင်စက်သုံးခုနှစ်ဩဂတ်စ်လတွင်မှာခန့်အပ်လိုက်တယ်လို့သိရပါတယ်မြန်မာနိုင်ငံမှာတော့ချိန်ငယ်ပညာဆိုးအကြောင်းပေါင်း4000နှစ်ထောင်ကျော်ရှိပြီးတော့ဆရာဆရာမဦးရည်အနေနဲ့နှစ်တသမာ8သိန်းနဲ့ပညာသင်ကြားနေတဲ့ကျောင်းသူကျောင်းသားရေးအတွက်ကတော့8သသမာ52သိန်းရှိတယ်လို့သိရပါတယ် လက်ရှိပညာရေးစနစ်မှာတော့ဆရာဆရာမတွေကကလေးတွေရဲ့အမြင်ထက်သူတို့ရဲ့အမြင်နဲ့ပြတန်းစာအုပ်ထဲမှာဖော်ပြထားတဲ့ကျင်းမြောင်းတဲ့အချက်လက်တွေပေါ်မှာပဲသင်ကြားခဲ့ပြီးတော့အလွတ်ချက်စေးတဲ့စနစ်နဲ့ပြောထောင်လာခဲ့တဲ့အတွက်ကလေးတွေအနေနဲ့လေ့လာသင်ယူမှုအားနည်းလာတယ်လို့လဲကျွမ်းကျင်သူတွေကသုံးသပ်ပြောဆိုလာကြပါတယ်ရှင်ကျမမေလကျန်ဟိမာမြစ်မခသတင်းအေဂျင်စီကဖြစ်ပါတယ် ထိုင်းနိုင်ငံမှာအစိုးရဆန့်ကျင်သူတွေထောင်ပေါင်းများစွာဟာဘန်ကောက်မြို့တော်မှာစက်ပြီးဆန္ဒပြနေကြပါတယ်။ထိုင်းဝင်ကြီးချုပ်ရင်လတ်ရှင်နဝက်ယာရူးကဆင်းသွားတဲ့အထိဆန္ဒပြပွဲတွေကိုအရှိန်မြှင့်လှုပ်ဆောင်သွားမှာဖြစ်ပြီးအစိုးရဝန်ကြီးရုံးတွေကိုလည်းတင်ပိုက်သွားမယ်လို့ဆန္ဒပြခေါင်းဆောင်တွေကပြောနေသလိုမနေ့ကတော့ထိုင်းစစ်ဌာနချုပ်ဒဲတိဆန္ဒပြသူတွေဝင်ရောက်ခဲ့ပါတ
ဆန္ဒပြသူတွေရဲ့အဓိကပြစ်မှတ်ကတော့ထိုင်းဝန်ကြီးချုပ်ရင်းလက်ရှင်တော်ဝက်ဖြစ်ပါတယ်။ကြာသာရင်းတွေကပါလီမန်မှာရင်းလက်ကိုအယုံကြည်မရှိအစိုးတင်သွင်းခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူး။ ဒီကနေ့ထိုင်းနိုင်ငံရဲ့မှာဖြစ်ပျက်နေတာတွေကိုထိုင်းဝန်ကြီးချုပ်ဟောင်းတက်စင်ကကြိုးကင်နေတယ်ဆိုပြီးစန္ဒပြသူအများစုကယုံကြည်နေသလိုညီမဖြစ်တဲ့ရင်းလက်ကိုလည်းနောက်ွယ်ကကြိုးကင်နေတယ်လို့ယုံနေကြတာပါ။တောက်ကြနေတော့ကစန္ဒပြသူတစုဟာထိုင်းဘီယန်တံပရောစစ်ရုံးချုပ်ဝင်တဲ့ကိုဝင်ရောက်ခဲ့ပြီးတော့စစ်တပ်ကဘယ်ဘက်ကရက်တီမှလဲဆိုတာကိုမေးခွန်းထုတ်ခဲ့ကြပါတယ်။ စစ်ရုံးချုပ်ကိုတင်ဖို့ဝင်ခဲ့ကြတာမဟုတ်တဲ့အတွက်နာယီအနှဲငယ်ကြမှာစန္ဒပြသူတွေအဲ့ဒီဝင်တဲ့ကပြန်ထွက်သွားခဲ့ပါတယ်။ထိုင်းနိုင်ငံမှာဘီယင်ကတိုက်ရိုက်အုပ်ချုပ်တဲ့စနစ်အဆုံးတက်ခဲ့တဲ့1946နောက်ပိုင်းထိုင်းစစ်တပ်ကဆက်ရှိကြိမ်အာဏာသိမ်းခဲ့ပါတယ်။ထိုင်းဝန်ကြီးချုပ်ရင်းလက်အနေနဲ့တိုင်းပြည်ကိုဥဆောင်နိုင်ဖို့တရားမဝင်တော့ကြောင်းအမေရိကန်အစိုးရစီရ
ပြရင်အမေရိကန်တန်ယုံရှိမှပြောကြလိုက်ပါတယ်ကျွန်တော်တို့ဒီနေ့ဘာတွေလုပ်နေလဲဆိုတာရဲ့အမေရိကန်အစိုးရကိုပေးတဲ့စာပါအချက်တွေကိုကျွန်တော်တို့အားလုံးတသဘောတည်းရှိတယ်ဆိုတာအမေရိကန်ပြည်သူတွေကိုသိစေဖို့အတွက်ဒီကိုကျွန်တော်တို့ရောက်လာတာဖြစ်ပါတယ်အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကတော့ထိုင်းစန္ဒပြသူတွေအစိုးရရုံးတွေကိုတိမ့်ပြီးစန္ဒပြနေတာဟာနိုင်ငံရေးအမြင်ကွဲပြားမှုဖြစ်ရှင်းတဲ့ဤမဟုတ်တဲ့အတွက်လက်မခံနိုင်ဘူးလို့ပြောပါတယ်။တက်ဆင်မိသားစုထွက်သွားဆိုပြီးအော်ဟစ်နေတဲ့သူတွေဟာအသက်အာမခံကုမ္ပဏီဖြစ်တဲ့ Patna Phon Yam Gam Blue ကုမ္ပဏီကဝန်ထမ်းတွေပါ။ We don't like this government. We need them to get out of this country. ဒီအစိုးရကိုကျွန်တော်တို့မကြိုက်ဘူးဗျ။ဒီတိုင်းပြည်ကနေသူတို့ကိုထွက်သွားစေခြင်းနဲ့မိသားစုလိုက်ကိုထွက်သွားစေခြင်းပါ။2011ခုနှစ်မှာရင်းလက်ဝင်ကြီးချုပ်ဖြစ်လာခဲ့ပြီးစန္ဒပြသူတွေကဝင်ကြီးချုပ်တစ်ကိုရွေးချယ်နိုင်မဲ့အမျိုးသားကောင်စီတရက်ကိုလက်တလောဖွဲ့စေခြင်းကြပြီးဘရင်ဘူမိဘောကိုလည်းအာဏာပိုပြီးတော့ပေးစေခြင်းကြတာပါစန္ဒပြဝယ်ရကြအပြောင်းလဲတွေဖြစ်မယ်မဖြစ်ဘူးဆိုတာတော့ကျမမပြောနိုင်ပေမဲ့ကျမတို့တတ်နိုင်တာကိုအစွမ်းကုန်လုပ်နေတာပဲဖြစ်ပါတယ်ဘန်ကောက်မြို့ကအစိုးရစန့်ကျင်ရေးလှုပ်ရှားမှုတွေဟာတော်လှန်ရေးလုပ်နေတယ်ဆိုတာမျိုးတဲ့ပွဲတော်ကြီးတခုကျင်းပနေသလိုမျိုးနဲ့တောင်ပိုတူနေပြီးသူတို့လိုချင်တဲ့အပြောင်းလဲတွေဖြစ်လာပါမလားလို့တောင်စိုးရိမ်မှုတွေလည်းရှိနေကြပါပဲရှင်အီရန်နိုင်ငံရဲ့နျူကလ িয়ার အစီအစဉ်တချို့ကိုကန့်တတ်မဲ့ဒီဒါမှမဟုတ်ရင်ဆိုင်းငံ့မဲ့သဘောတူညီချက်ဂျနီဗာမှာရရှိခဲ့ပြီးတဲ့နောက်မှာရေနံစေးတွေကြားခဲ့ပါတယ်အီရန်နဲ့နိုင်ငံတကာအကြားသဘောတူညီချက်ဟာယာယီဖြစ်ပေမဲ့လို့လည်းရင်းနှီးမြှုပ်နှံသူတွေကတော့အခုသဘောတူညီချက်ကြောင့်ဒီကမ္ဘာရေနံတင်ပို့မှုပိုပြီးတော့များလာစေလိမ့်မယ်လို့အကောင်းမြင်ထားကြပါတယ်။ VOA သတင်းထောက် Mail Asika သတင်းပေးပို့ထားတာကိုတော့မတ်တန်ကီထက်ကတင်ပြပေးပါမယ်ရှင်။အီရန်နဲ့ကမ္ဘာအရာကြီး6နိုင်ငံတို့ကြားသဘောတူညီချက်ရခဲ့တာကြောင့်အီရန်နဲ့အနောက်အစုကြားတင်းမာမှုတွေပြိုပြောင်းလာပြီးဆိုတဲ့ခန့်မှန်းချက်တွေများလာပြီးကျူတင်အယောင်းဝယ်လုပ်တဲ့ရေနံစည်းကကျလာပြီးဒေါ်လာစည်းတက်ခဲ့ပါတယ်။နောက်ဥရောပလေးချောင်းလိုင်းတွေရဲ့ stock share တွေကိုလည်းအထိနာစေခဲ့ပါတယ်။အီရန်ရဲ့ရေနံစည်းထုတ်လုပ်မှုကအချိန်တိုအတွင်းမှာအပြောင်းလဲတွေဖြစ်လာမှာတော့မဟုတ်ပါဘူး။ဒါပေမဲ့လည်းအခုယာယီသဘောတူညီချက်ကြောင့်ရေနံထုတ်လုပ်မှုယွန်းနှဲမှုအပေါ်မှာကမ္ဘာတစ်လွှားစိုးရိမ်မှုကိုရောပါသွားစေတယ်လို့စွန့်ရင်ဆိုင်ရာလေ့လာသုံးသပ်သူမစ္စဝင်းမဟက်ရှ်ကဆိုပါတယ် It does help the oil market because otherwise ဒီသဘောတူညီချက်ကရေနံစည်းကွက်ကိုထောက်အကူဖြစ်စေပါတယ်ဒီလိုမှမဟုတ်ရင်နောက်နေ့အတွင်းမှာပမာဏတော်တော်များများပြက်လက်မှုတွေဖြစ်နေဦးမှာပါတရက်တရက်ကိုလေပြားထွက်တဲ့ရေနံစည်းစီတိတိသမ၄တန်းစည်းကွက်ထဲကိုမရောက်သေးပါဘူးနောက်အီရက်ကတရက်ကိုရေနံစည်းစီ၃သိန်းနဲ့အီရန်ကလည်းအလားတူထုတ်လုပ်မှုတွေလျှော့ချနေပါတယ်ဒီအချိန်ဒီမှာအခုသဘောတူညီချက်အရအီရန်ရဲ့ရေနံတင်ပို့မှုကိုတရက်ရေနံစီတက်တန်းပဲတင်ပို့ဖို့ကန့်သတ်ထားတာပါ။ဒါပေမဲ့လည်းဒဏ်ခတ်ပိတ်ဆို့မှုဖြေလျှော့ပေးတာကြောင့်အီရန်ရဲ့ရေနံကိုကမ္ဘာဈေးကွက်မှာရောင်းချဖို့ပိုပြီးတော့လွယ်ကူသွားစေလိမ့်မယ်ဆိုတဲ့မျှော်လင့်ချက်ရှိနေတဲ့အကြောင်းဈေးကွက်သုံးသပ်သူ Mike Ingraham ကဆိုပါတယ်Lower oil prices are good for global equity. ရေနံစည်းပိုပြီးကျလာတာကကမ္ဘာတစ်လွှားမြမြတရရှင်ပြန်လုတ်ကင်မှုအတွက်ကောင်းသလိုစီးပွားရေးပိုင်းမှာဆိုရင်လည်းအရှေ့အလယ်ပိုင်းနဲ့နိုင်ဂျီးရီးယားနိုင်ငံတို့ကနေပြီးတော့လွှဲပြီးတော့တခြားကမ္ဘာနိုင်ငံတိုင်းအတွက်တော့ကောင်းပါတယ်။ဒီသဘောတူညီချက်အသစ်ရရှိပြီးနောက်ပိုင်းမှာ stock အညွန့်ကိန်းတွေဟာအမေရိကန်ပြည်ထောင်စုအထူးသဖြင့်ဥရောပနဲ့အာရှဈေးကွက်တို့မှာအများစုဈေးတက်ခဲ့ပါတယ်။သဘောတူညီချက်ကြောင့်တခြားအမျက်ထွက်ကြသူတွေထဲမှာအီရန်အပေါ်ဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်ချိန်မှာတောင်အီရန်နိုင်ငံတွင်းမှာရှိနေတဲ့ပြင်သစ်ကားထုတ်လုပ်ရေးလုပ်ငန်းတွေလည်းပါဝင်တယ်လို့ London Capital Group က
Nick Lewis ကပြောပါတယ် Renault and Peugeot Peugeot in particular who had a presence in Iran ပြင်သစ်က Renault နဲ့ Peugeot ပေါ့ဗျာအထူးသဖြင့် Peugeot ဟာဆိုလို့ရှိရင် Iran တို့2017ခုနှစ်မှာတန်ခတ်မှုခံရခြင်းကနေအခုထက်ထိ Iran နိုင်ငံထဲမှာရှိနေတာပါအခုတန်ခတ်ပိတ်ဆို့မှုဖြေလျှော့မှုမှာအသုံးစရအတွက်ရေနံဓာတုပစ္စည်းတင်ပို့မှုကိုခွင့်ပြုလိုက်ပြီးကုန်သွယ်မှုကနေလဲအီရန်ဘက်ကဒေါ်လာတန်းထောင်ပေါင်းများစွာရရှိလာမှာဖြစ်လို့နိုင်ငံရဲ့ကားထုတ်လုပ်ရေးကဏ္ဍပြန်လည်စတင်နိုင်ဖို့အထောက်အကူဖြစ်နိုင်တယ်လို့လည်းသုံးသပ်သူတွေကရှုမြင်ကြပါတယ်ရှင်။တောရိုင်းသဘာဝကိုသဘောကျပြီးပင်လယ်ကမ်းစပ်မှာအပန်းဖြေလူသူတွေအတွက်ဩစတြေးလျနိုင်ငံကဘေးမဲ့ကျွန်းတစ်ကျွန်းဟာအသင့်တော်ဆုံးနေရာတစ်ခုလို့ဆိုရမှာပါ။ကာပန်တာရီယာပင်လယ်ကွေ့မှာရှိတဲ့ West Island ကျွန်းပေါ်ကိုရောက်လာတတ်ကြတဲ့လက်တွေကိုထိမ့်သိမ်းစောက်ရှောက်နိုင်မဲ့ Australia နိုင်ငံကထူးထူးခြားခြားခီးသွွားအစီအစဉ်တစ်ခုအကြောင်းကိုတော့ကိုအောင်လွင်ဦးကပြောပြပေးမှာပါခင်ဗျာ Australia နိုင်ငံမြောက်ပိုင်းကဒါဝင်မြို့ရဲ့ရှေ့တောင်ဘက်မိုင်900လောက်အကွာမှာရှိတဲ့ West Island ကျွန်းကိုအလယ်ပတ်လာသူတွေဖို့တော့တဘာဝအလောက်ကိုခန်းစားနိုင်အောင်တာမကကျွန်းပေါ်ကိုရောက်လာတဲ့လက်တွေကိုစောက်ရှောက်ရလဲရောက်နိုင်ပါတယ်ဌာနေတိုင်းရင်းသားပင်လယ်ပြင်ထိမ့်သိမ်းသမားတွေကတော့လေတွေကိုစီးရင်ပြည့်စုံစောင့်ကြည့်ပြီးထိမ့်သိမ်းနေကြတာပါဒါမှမဟုတ်ဆက်စုနှစ်တစ်ခုနှိပါကြလှုပ်လာတဲ့လေတွေထိမ့်သိမ်းရေးစီမံခန့်ဟာကြီးထွားလာနေတဲ့ဈေးစကားတွေကိုကာမိစေဖို့အခုခါမှာတော့တဘာပတ်ဝန်းကျင်ကိုအခြေခံတဲ့ Ecotourism ခီးသွွားလုပ်ငန်းတွေနဲ့ကြားကန်နိုင်ရေးနည်းလမ်းတွေရှာဖွေလာကြပါတယ်ပင်လယ်ပြင်ထိမ့်သိမ်းရေးသမား Green Friday တို့လိုဌာနေတိုင်းရင်းသားတွေကရုပ်ဖြင့်တွေထုတ်ပြီးခီးသွွားတွေကြည့်နိုင်အောင်စီစဉ်လာကြတာပါThe turtle camp is a special place for us where we come and ကျွန်တော်တို့တွေလေစခန်းကတည်တဲ့နေရာလေတွေဒီကိုပြန်လာပြီးဥချောင်းဒီနေရာမှာပဲကျွန်တော်တို့အလုပ်လုပ်ကြရပါတယ်လေတွေကိုတံမိုးထားကြတဲ့ဌာနေတိုင်းရင်းသားတွေအတွက်တော့သဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းရမှာပါဝင်ရတာပျော်စရာဂုဏ်ယူစရာတစ်ခုပါIt's fun and we ပျော်စရာကောင်းပါတယ်လက်တွေဒီကိုလာကြဥကနေအကောင်ပေါက်ကြတာကိုလည်းကြည့်ကျင်ပါတယ်တဘာကြောင့်ကျင်းရတဲ့ခက်ခဲတွေလူတွေဖန်တီးလို့ဖြစ်ရတဲ့ပြဿနာတွေနဲ့တခြားသားစားရေတော်ဝါတွေရဲ့အန်ဒီရတွေကြောင့်ပုံမှန်အားဖြင့်ကတော့လက်ဥပေါင်းတစ်ထောင်မှမှဒကောင်လောက်သာအရွယ်ရောက်တဲ့အထိရှင်သန်နိုင်ကြတာပါဒါပေမဲ့လည်းမကြသေးငါဆက်လို့ဒီကျင်းပေါ်မှာတော့အလားလာတွေကောင်းလာနေတဲ့အကြောင်းသူတို့တွေတူဖြစ်တဲ့ Scott Whitting ကပြောပါတယ် Last few years we're seeing an increase in numbers ကြာသေးခင်နှစ်တွေအတွင်းကောင်ရီတိုးလာတာကိုကျွန်တော်တို့တွေ့ပါတယ်ဒီနှစ်မှာလည်းဒီကိုလာကြတဲ့ကောင်ရီဟာနှစ်ဆလောက်ထိတိုးလာပါတယ်အမြင့်နဲ့နေထိုင်တဲ့မိသားစုဆိုလို့တစုသာရှိတဲ့ကျွန်းပေါ်ကတော့လက်တွေနှစ်ဆင်လာပြီးဥချဖို့ရောက်လာကြတာကိုတော့ခီးသွွားတွေညဘက်အချိန်ရောက်ရင်ပဲတွေ့နိုင်ကြပါတယ်တဘာပတ်ဝန်းကျင်ကိုအခြေခံတဲ့ခီးသွွားလုပ်ငန်းကိုသဘောကျတဲ့ Lindo Paris ကတော့ Lake Scan ရဲ့အစီအစဉ်ကိုအားပေးဖို့ရောက်လာခဲ့တဲ့သူပါTurtle camp is one of the most extraordinary without a doubt you know လေးစခန်းကအမခန့်လောက်စရာအကောင်းဆုံးတစ်ခုဆိုတာကတော့တန်တရားဖြစ်စရာမရှိပါဘူးဒီလိုမျိုးတစ်ခါမှလည်းမကြုံခဲ့ဘူးပါဘူးရှင်ပင်လယ်ပြင်ထင်းသိမ်းသမား Green Friday ကတော့လက်တွေကိုစောက်ရှောက်ရတဲ့အလုပ်တွေဂုဏ်ယူနေတာပါ It's good part of it's part of looking after our own camp ကောင်းပါတယ်ဒါကကိုတိုင်းပြည်ကိုတခြားလူတွေအစားကိုဖတ်တာစောက်ရှောက်ရတာမျိုးပါကိုစီစင်ကနေနောက်ထပ်ခီးသွွားတွေကိုဆွဲဆောင်ရင်းအနာဂတ်မှာလေတွေကိုထိမ့်သိမ်းသွားနိုင်မှုအကောင်ရည်တိုးလာဖို့အတွက်လည်းလေစကန်စီမံကိန်းကိုဥဆောင်သူတွေကမျှော်လင့်နေကြပါတယ်ခင်ဗျာVOA TV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီစီစဉ်ကိုနောက်နေ့မနေ့အစီအစဉ်နဲ့မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်လန်းချမ်းမြေ့ကြပါစေရှင်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ